ဒီသုံးချက်လေးလောက်ရုံနဲ့ညို့တို့ဆောင်းရဒီအတွဲမှာကျန်းကျန်းမာရှိနေနိုင်မယ်ဆိုတော့ကိုညို့တရားရခိုင်နှုန်းယုံကြည်တယ်အဲ့တော့ဒီသုံးချက်ကဘယ်အချက်လေးလဲဆိုတော့ကိုစိတ်ဝင်စားတယ်ဆိုရင်တော့အဆုံးထိကြည့်ပြီးတော့မွေးပါနဲ့ရှင်အားလုံးပဲမင်္ဂလာပါဒါညို့ကတော့ဒါအခုဆိုတော့ဒါထမင်းစားဖို့နားတာပေါ့နော်အလုပ်ထမင်းစားနားရတဲ့ပြောနေဖြစ်ပါတယ်အဲ့တော့ပထမအချက်ပေါ့နော်ဆောင်းရဒီမှာညို့တို့အတွက်ဘာလိုအပ်လဲဆိုတော့ရေပေါ့နော်နံပါတ်1ချက်ကဆိုတော့ရေလုံးလုံးတော့တောက်ပေးပါဘာလို့ထက်ကပြောရလဲဆိုတော့တေချာပေါ့ညို့တော့ဆောင်းရဒီဖြစ်တဲ့အရန်အေးတယ်ရေမတောက်ချင်ဘူးရေကဒါအေးတာပဲဆိုပြီးတော့ရေမတောက်ဖဲနေမယ်ဆိုတော့ညို့တို့ကျမကြီးမကောင်းတဲ့အပြင်မှာအသားရည်တွေရွရွဖြစ်လာမယ်အသားရည်ဆိုပြမှုလုံးဝမရှိတော့ပါဘူးရှင်အဲ့တော့ရေများတောက်ပေးပါဒါတော့နံပါတ်1အချက်ပေါ့နော်နောက်ထပ်နံပါတ်2အချက်ကဘာဖြစ်မလဲဆိုတော့ညို့တို့လေ့ကျင့်ခန်းပေါ့နော်ကိုလဲလှုပ်ရှားမှုကိုအရင်ကထက်ပုံမှန်ထက်ကိုပေါ့နော်ပို့ပြီးတော့လှုပ်ပေးပါ15မိနစ်နာရီဝက်လောက်ပေါ့နော်အဲ့လောက်ကိုလေ့ကျင့်ခန်းလှုပ်တာပဲဖြစ်စေလမ်းလျှောက်တာပဲဖြစ်စေမကြာခဏလောက်လေးလှုပ်ပေးပါရှင်အဲ့လောက်လှုပ်ရုံနဲ့တောင်မှအတော်လေးလုံလောက်ပြီပေါ့နော်အဲ့တော့ကိုလဲလှုပ်ရှားမှုများလှုပ်ခြင်းအပြင်ဝမ်းနေလဲပုံမှန်ဖြစ်လာစေနိုင်တာလည်းဖြစ်ပါတယ်အဲ့တော့နောက်ထပ်နံပါတ်3အချက်ပေါ့နော်နံပါတ်3ချက်ကဘာဖြစ်မလဲဆိုတော့ညို့တို့ကဆောင်းရဒီမှာချိုးတဲ့တာကြတော့လေဗိုက်တာမင် C ရဲ့ဗိုက်တာမင် D ရဲ့အဓိကချိုးတဲ့ပေါ့နော်နောက်ထပ်ကတော့ပရိုတင်းပေါ့နော်တတိယမြောက်ကကြတော့အဲ့တော့ဒီဓာတ်3မျိုးထဲမှာဆိုတော့နံပါတ်1ဗိုက်တာမင် C ဓာတ်ကိုများဖြည့်ပေးပါရှင်အဲ့တော့ဗိုက်တာမင်ဓာတ်ပြေဝတဲ့စားစာဗိုက်တာမင် C ကျွဲဝတဲ့လိမ္မော်ဒီလိုမျိုးလားအရေရွှင်းတဲ့တံမယာဒီလိုမျိုးလားတခြားအဆင်ပြေတာတွေလည်းစားလို့ရပါတယ်ဝမ်းချုပ်တတ်တဲ့လူဆိုတော့စီးကတ်တဲ့အစားစာစီးထမ်းတဲ့အစားစာတွေကိုလုံးဝမစားမိဖို့ကိုလည်းပြောချင်ပါတယ်ရှင်အဲ့တော့ဒီဗီဒီယိုလေးကနေညို့ဒီပေါ့နော်ညို့မြဝေတဲ့ဗီဒီယိုတွေကနေအကျိုးရှိမဲ့လို့ယုံကြည်တယ်ပေါ့နော်အဲ့တော့အကျိုးရှိရဆိုတော့ညို့ပြောတဲ့ဗီဒီယိုဖိုင်လေးကို share တော့ပေးဖို့မေးပါနဲ့ copy link လေးယူသွားပေးဖို့မေးပါနဲ့ရှင်အားလုံးကိုကျေးဇူးတင်ပါတယ်